ုံးလေရှင်ပေါ်လို့တော့ပြောပြီးသွားပြီငါမှုပြီးသွားပြီအင်းနောက်ကတော့ဖះနဲ့အနှစ်300သွားလာတယ်တဏှာကြီးသွားတယ်လို့မပြောဘူးနှစ်နှစ်သွားလို့မပြောဘူးအနှစ်300သွားလာတယ်သူ့ကို proud ဖြစ်တယ်ဖះငါစိတ်နဲ့တွေ့တော်သူဒါပဲဟောသွားတာဒါဝိအကြောင်းကိုပြောတိုင်းမှာဖះကငါစိတ်နဲ့တွေ့တော်သူလေငါစိတ်နဲ့တွေ့တော်သူလေဒါဝိကိုဒါဝိမှာလည်းအမားတွေအများကြီးရှိတာပဲဒါပေမဲ့ငါစိတ်နဲ့တွေ့တော်သူလေသူ့ရဲ့မိဘကိုငါဘယ်တော့မငြိမ့်စေဘူးလေဘာလို့ပြောတာလဲသူမှားပြင်းတာတွေတော့အများကြီးရှိမယ်အများတန်းသူကဖះတံသူပြန်ပြန်တိုးဝင်တယ်ဖះမပါလို့မရဘူးဖះမပါလို့မရဘူးဖះမပါလို့မရဘူးဖះသခင်ဖះသခင်ပြန်တိုးဝင်တယ်ဖះကောင်းတဲ့ချင်းတွေသူတနေ့ကိုဘယ်နှကြိမ်သူချင်းမွန်းနေပြောလဲဖះခွန်းနှကြိမ်သူချင်းမွန်းနေတယ်အဲ့ဒါအားကြမခံလူတယောက်ကလည်းကျွန်တော်လည်းတနေ့၃ရက်ချင်းမွန်းပါတယ်ဘယ်ချင်းလဲမနေ့ထမင်းစားတဲ့ချင်းနေ့ကင်းထမင်းစားတဲ့ချင်းညထမင်းစားတဲ့ချင်းအဲ့ဒါချင်းမွန်းအဲ့ဒီချင်းမွန်းတော့ပြောတာမဟုတ်တနေ့ခွန်းနှကြိမ်ဆိုတာတဲတော်တဲ့ဝင်သွားပြီးတော့မအားရပါရဖျားနဲ့အချိန်ယူတာကိုပြောတာဒါကြောင့်ဒါဝိတ်ကျမ်းစာထဲမှာတဲတော်နှစ်ခုရှိတယ်ရေးရေးလဲလဲခန်းခန်းနာနာစောက်ထားတဲ့တဲတော်ရမောရှိရဲ့တဲလုံးဝမခမ်းနာပဲနဲ့သူ့ဘာသာသူ့ကိုးကွယ်ခြင်းလို့စောက်ထားတဲ့တဲရတော့ဒါဝိတ်ရဲ့တဲပြဿနာတစ်ခုဖြစ်လာရင်အဲ့အထဲကိုပြေးဝင်တယ်ဝမ်းမြောက်စရာအကြောင်းဖြစ်နေအဲ့ထဲပဲပြေးဝင်နေဝမ်းနေစရာအကြောင်းလည်းအဲ့ထဲပဲပြေးဝင်နေဖះနဲ့ကိုးကွယ်ရမယ်တတ်မှတ်ထားတဲ့နေရာတစ်ခုကိုတိကျတတ်မှတ်ထားပြီးတော့မှကိုးကွယ်တယ်တနေ့ခုနှစ်ချင်းအနည်းဆုံးဖះထံသို့တိုးဝင်ပြီးတော့ဘယင်ကြီးဖြစ်ရနဲ့အမှုရာဒီအလုံများရဲ့သားနဲ့ရှိတဲ့ချိန်ဆိုပြည့်ပြည့်လာတော့ဖះသခင်ကိုရောကြောင့်ကိုရောကြောင့်ဒီကိစ္စပြီးသွားတယ်ကိုရောကြောင့်လူတွေကျွန်တော်တို့အရန်ပြောနေကိုရောလက်ထဲအပ်ပါတယ်ပြည့်ပြည့်တော့ပြောတယ်ဖះကဘာပြောလဲဒါဝိရဲ့တဲတော်ကိုငါလွမ်းနေတယ်မောရှိရဲ့တဲကိုလွမ်းနေလို့ကျမ်းစာမှာမပြောဘူးဒါဝိရဲ့တဲကိုငါလွမ်းနေမောရှိရဲ့တဲကဖျားဆောက်ခိုင်းတာဒါဝိရဲ့တဲကသူ့ဘာသာသူစောက်တာဖျားကိုကိုးကွယ်ခြင်းလို့နောက်ဆုံးမှဘာပြောလဲပြိုလဲသွားတဲ့မောရှိရဲ့တဲကိုပြန်ဆောက်မယ်လို့ကျမ်းစာမှာပြောဘူးပြိုလဲသွားတဲ့ဒါဝိရဲ့တဲတော်ကိုငါပြန်ဆောက်မယ်လေကျမ်းစာပြောတယ်ဖျားပြောတာဆိုသူရှိတဲ့အချိန်မှာ तू ကပြေးပြေးလာတော့ဖះနဲ့မိတာဖွဲ့တန်ရီလာ तू ရှိတဲ့ချိန်လေးပြေးလာတော့တနိုင်ငံလုံးနဲ့ဆိုင်တဲ့ဝင်ကြီးချုပ်လုပ်ငန်းအလုပ်ကိုလုပ်ရတာနဲတော့လုပ်မို့ဒါပေမဲ့ပြေးပြေးလာတော့တနေ့3ချိန်ဖះနဲ့ချိန်ယူတယ်တင်နောင်တမရတဲ့အရာတခုကပါလာတိလာတင်ပြန်လက်ကြည့်တိုင်းနောင်တမရတဲ့အရာတခုကဖះနဲ့အချိန်ယူခဲ့ခြင်းနေပဲဖះနဲ့ချိန်ယူခဲ့ခြင်းနေပဲကျွန်တော်အသက်16နှစ်လောက်ကနေစပြီးတော့မှဖះတော်မှုတော်မြတ်တဲ့ပါဝင်လာတဲ့ချိန်မှာအချိန်ရတိုင်းမှာကျွန်တော်ဖះနဲ့တွုံးဝင်နေကျန်းစာဖတ်တဲ့ကျွန်တော်ဆူတောင်းနေသူများတွေဟလာပျော်ဝဲရှင်ပွဲတွေတွားတဲ့ချိန်မှာကျွန်တော်ကဖះနဲ့ချိန်အစာရှောင်းနေဆူတောင်းနေဖះနဲ့အလုပ်ခဲ့တဲ့အရာတွေအားလုံးကအခုအချိန်မှာမှတ်ဖတ်ထားတဲ့အရာတွေအားလုံးကအလိုလိုနေနဲ့ပြန်ပေါ်စရာအကြောင်းတွေပြန်ဖြစ်လာတယ်မဖတ်ထားရင်တိတ်မှပေါ်စရာဘာအကြောင်းမှမရှိဘူးညာလုံးပေါက်ဆူတောင်းခဲ့တဲ့တယောက်တည်းထိုင်လို့ဆူတောင်းခဲ့တဲ့အရာတွေဆေးရစားရှောင်းဇက်တိုက်ဆေးရစားရှောင်းခဲ့တဲ့ရက်20ကျော်ဇက်ရဇက်တိုက်တယောက်တည်းစားရှောင်းဆူတောင်းခဲ့တဲ့အရာတွေအားလုံးအချင်းနေမဟုတ်ဘူးအချိန်တန်တဲ့အခါမှာအဲ့ဒီစိုက်ခဲ့တဲ့အရာတွေအားလုံးပြန်ရရတဲ့ခွင့်ကိုဘုရားကပြင်ဆင်ပေးတယ်။နောင်တမရဆုံးအလုတ်ကဖျားနဲ့အချိန်ယူခဲ့တဲ့အလုတ်ကဘယ်တော့မှနောင်တမရဘူး။မှတ်တာညီကိုမောင်မတော်အကောင်းဆုံး investment ကဖျားတခင်နဲ့ယင်းနေမြုပ်နှံခဲ့တဲ့အချိန်ကအကောင်းဆုံး investment ပဲအဲ့ဒါအကောင်းဆုံးယင်းနေမြုပ်နှံခဲ့တဲ့အရာပဲဖျားနဲ့အချိန်ယင်းနေမြုပ်နှံခဲ့တဲ့အရာအားလုံးကကြီးမားသောအမျက်ကိုပြန်ရစေတယ်ဒါဆိုကျွန်တော်ပြောမယ်ဖျားတခင်နဲ့အချိန်ယင်းနေမြုပ်နှံရင်တင်ရလာမှာပါလေပညာနဲ့ပြန်ထွက်လာတယ် Okay တင်တကယ်အောင်မြင်တဲ့တကယ်ပဲပညာနဲ့အဆက်ပြီးအသက်ရှင်ခြင်းရင်ကျွန်တော်ကြော်ပြောပြီးသွားပြီsmart ဖြစ်တဲ့သူနဲ့ဖះအလုပ်လုပ်တာမဟုတ်ဘူး wise ဖြစ်တဲ့သူနဲ့ဖះအလုပ်လုပ်တာ wise ဖြစ်တဲ့သူကဘာတူလဲဖះတခင်နဲ့အချိန်များများယူတဲ့အပေါ်မှာအချိန်ရှိရှိတယ်လို့ဥမာကျွန်တော်ပြောပြမယ်တင်းကအလုပ်များတဲ့အတွက်ကြောင့်ဆရာရဲ့ကျွန်တော်တို့အလုပ်တိတ်များတဲ့တောက်လျှောက်အလုပ်လုပ်ရတဲ့အတွက်ကြောင့်ကျွန်တော်မှဖះကိုတည်တပ်ပေးဖို့အချိန်မရှိပါဘူးကျွန်တော်ပြောမယ်ညီကောင်မောင်တော်တင်းရဲ့ Oral Robert ဟာဆရာကြီး Oral Robert ဟာသူ့နောက်ကိုလိုက်ပြီးတော့မှလေရင်မောင်းပေးတဲ့သူ့ရဲ့ကိုပိုင်လေရင်ကိုမောင်းပေးတာကနက်ကိုပလန်ကမောင်းပေးတယ်အခုလည်းကနက်ကိုပလန်ဆိုတကယ်ဆရာကြီးပါတကယ်ဖះချင်းမြောက်တဲ့သူက
ကဘာမှာချမ်းသာဆုံးမဲ့သူကတော့အမှုတော်ဆောင်နေမှာဆိုခန်းနဲ့ကော့ပလန်ကသူလိုက်ပြီးကားလေးမောင်းမောင်းမောင်းပေးတယ်ဆိုတော့အော်ရော့ဘတ်တရားတက်ဟောတယ်ပြန်ဆင်းလာတယ်နားတယ်အော်ရော့ဘတ်နားမှာသူအမြဲတမ်းနေတယ်အော်ရော့ဘတ်ထိုင်ပြီးတော့ဆူတောင်းတာတခါမှသူမတွေ့ဘူးဒါပေမဲ့တရားဟောလိုက်ရင်အမြဲတမ်းအရှိန်တကိုးနဲ့သူဟောနိုင်တယ်ဒါနဲ့အော်ရော့ဘတ်ကိုမေးတယ်ဆရာကြီးတဲ့ဆရာကြီးကိုကြော်ကြည့်နေတခါမှကျွန်တော်တို့လိုထိုင်ပြီးတော့မှရေးလဲချိန်ယူတော့ဆူတောင်းတာလည်းကျွန်တော်မတွေ့ဘူးတဲ့ဒါပေမဲ့ဟောလိုက်တော့အမြဲတမ်းတကိုးပါနေတယ်ထိုင်ပြီးတော့ဒူးထောက်ဆူတောင်းပြီးတော့တဲ့ဆိုပါစို့မနက်ခွန်းနိုင်9နာရီထိတောင်းလျှောက်ဆူတောင်းတယ်ဒါပေမဲ့9နာရီပြီးသွားတဲ့အချိန်မှာငါဆူတောင်းပြီးသွားပြီဆိုတော့ရက်လိုက်ပြီလားတဲ့ဘာလို့ဆရာရှိတာလဲငါလုတော့မယ်ဆိုရင်ငေါဘူးလေတဲ့အဲ့ဒါငါထိုင်နေပေမဲ့ငါသူ့ကိုပဲဆွဲလန်းနေတယ်လေငါလန်းသွားလဲငါသူ့ပဲဆွဲလန်းနေတယ်ငါအခုမင်းနေလဲငါသူ့ကိုပဲဆွဲလန်းနေတယ်အချိန်တိုင်းဟာသူ့အကြောင်းပဲငါစဉ်းစားနေလေအဲ့ဒါကငါရဲ့တတတာတွအချိန်အဟုန်နဲ့အသက်ရှင်ဖို့အကြောင်းနေဖြစ်လာတာပေါ့လေအပြားကြီးအရန်လို့စော်လာတဲ့အချိန်မှာခန္ဓာကပိတ်လို့ဆူတောင်းတဲ့အချိန်လည်းရှိအဲ့ဒီမှာလူတွေပြေးမသိတော့ဘူးအရာအတွင်းထဲကနေအရာနိုးစော်လာတဲ့အချိန်ဆူတောင်းကိုတောင်းရတော့မယ်ဆိုတဲ့အချိန်ကတင်ဆူတောင်းဖို့အရာလိုအပ်နေပြီဆိုတာအတွင်းဝိညာဉ်ထဲကနေဝိညာဉ်တော့စကားပြောနေပြီအဲ့ချိန်ကျရင်တော့တကားအကုန်ပိတ်ပြီးတော့ဘယ်သူမှမသိစေတော့နဲ့တင်ဖျားနဲ့ရေးရေးလဲလဲဆူတောင်းတော့ဘာဖြစ်လို့လဲကြီးသောအမှုတစ်ခုကိုရင်ဆိုင်ရတော့မှဖြစ်တဲ့အတွက်ကြောင့်တင်အကြီးကျယ်ဆူတောင်းရတော့မယ်အထဲကနေနိုးစော်တန်ကိုအမြဲတမ်းနားထောင်တော့ညီကိုမောင်မတော်ကြည့်တော့အမှုတစ်ခုတင့်ကိုတိုက်ခိုက်မဲ့အကြီးဆုံးလာတော့မဲ့တင့်ဆွဲချမဲ့လာတော့မဲ့တင့်မရင်ဆိုင်ချင်တာရင်ဆိုင်ရတော့မဲ့အခြေအခြေရောက်လာပြီဆိုရင်တင့်မှတ်တာရောက်လာတော့မဲ့ဆိုအမြဲတမ်းအထက်ကနေနှိုးစော်တယ်အဲ့အတန်ကိုတင့်တတိလက်လို့မဖြစ်ပါစေနဲ့နှိုးစော်လာပြီဆိုချက်ချင်းထားပြီးရေးလက်စားဆူတောင်းတော့အဲ့ဒီအရာကိုအောင်မြင်စွာအဲ့ဒီစုံစမ်းနှောက်ရှက်ခြင်းဒါကြောင့်ကျမ်းစာဘာပြောလဲဟလာစံကိုစကားနဲ့ခါချတဲ့ကဲ့သို့စာတန်ကားတဲ့မင်းတို့ခါချတယ်ဆိုတာငါမြင်တယ်တဲ့ပေတရုကိုပြောတယ်ယေရှုကမင်းတို့ဒါကြောင့်ဟလာမအိပ်ပဲဆုတောင်းကြရတယ်ဘာပြောရလဲခံနိုင်ရရှိဖို့စုံစမ်းခြင်းကိုခံနိုင်ဖို့တင်ရရဆုတောင်းဖို့ရည်ကြီးတယ်အဲ့အချိန်တစ်ချိန်အများအားဖြစ်လာတတ်တယ်ကျွန်တော်ဆိုထောင်ထဲမွေခင်နှစ်ရက်လို့မှကျွန်တော်ဖရားနှုတ်နှုတ်ရညတကောင်ဆိုရင်အကြီးကျယ်ဆူတောင်းတော့ဘာမှမသိဘူးကျွန်တော်ဆူတောင်းခိုင်းနေပြီအကြီးကျယ်ကျော်ညတယ်ဆိုညတဲ့ကောင်ကျော်ရေးလဲရေးလဲဆူတောင်းတာအဲ့ချိန်မှာဘာဖြစ်လဲထောင်ထဲဝင်ရတဲ့ချိန်မှာကျွန်တော်ထဲမှာခိုင်ခန့်နေပြီဆော့တင်းကိုဖျားပေးထားတဲ့အချိန်မျိုးတင်းအချိန်မဖြုံးမိစေဖို့အရင်ရေးကြည့်တယ်ညီကောင်မတော်ခေရှားအနာကလေးညီခန့်ညီငါအမြန်လေးသွားရအောင်ညီငါချစ်ရတခင်ဤစပြေဥယင်တော်ကိုအကြောင်းပြု၍မေတ္တာတခြင်းကိုရှေ့တော်နဲ့ဆိုပေးရမြေကောင်းသောတောင်ပေါ်မှာငါချစ်ရသခင်ဤသဖြင့်ဥယျံတော်တစုရှိ၏မြေကိုတူး၍ကြောက်ခဲတို့ကိုရှင်းလင်းစေပြီးမှအကောင်းဆုံးသောသဖြင့်နွယ်ပင်တို့ကိုစိုက်ပျိုးတော်မူ၏တေချာနာထာယညီကိုမောင်မှာလို့မြေကိုရှင်းလင်းပြီးတဲ့အခါမှာတဲ့ကြောက်ခဲတွေကိုရှင်းလင်းပြီးတဲ့အခါမှာတဲ့မြေကိုတူး၍ကြောက်ခဲကိုရှင်းလင်းပြီးတဲ့အခါမှာအကောင်းဆုံးသောသဖြင့်နွယ်မှတ်ထားပေးပါစိုက်တဲ့ဇပြင်းနယ်ပင်ကပါလေအကောင်းဆုံးဇပြင်းနယ်ပင်ကိုစိုက်တာအကောင်းဆုံးတော့ညီကောင်မောင်မတော်အကောင်းဆုံးမှတ်ထားညီကောင်မောင်မတော်အကောင်းဆုံးဇပြင်းနယ်ပင်ကိုစိုက်တယ်အကောင်းဆုံးအဲ့ဒါလေးမှတ်ထားအဲ့စကားလေးမှတ်ထားအကောင်းဆုံးဇပြင်းနယ်ပင်တို့ကိုစိုက်ပြိုးတော်မူ၏ဥယျင်ထဲမှာမိခိုရတဲလင်းကိုလည်းစောက်၍ဇပြစ်သီးနေရာချင်းကိုလည်းတူးတော်မူ၏ထိုကဇပြစ်သီးကိုတီးမိဟုမျော်လင့်သည်ရှိတော်ဘောရှာသီးကိုတီးပါသည်တကားမအောင်နဲ့အတီးတီးတယ်ဘောရှာဆိုတာမအောင်နဲ့အတီးဘောရှာသီးဆိုတာကမအောင်ဘူးဖိုင်ဖမဲချင်ရင်ချင်မဲဘာလို့လို့မရအောင်အတီးရမအောင်ဘောရှာသီးတီးတယ်ယခုမှာအိုယူရပြည်သူယေရုရှလင်မြို့သားတို့ငါနဲ့ငါစပြည့်ဥယျာဉ်မှုကိုစီရင်ကြပါလော့။အိုယူရလူတို့လာကြည့်သားနဲ့ဒ
ตาตัวปงปมาลีตะคู่ရှင်းပြထားတာငါဘယ်လိုလုပ်မလဲတဲ့ငါသဖြင့်ဥယျာဉ်နဲ့ငါကျေးဇူးပြုနိုင်လဲမပြုသေးတော့အရာတစ်စုံလို့ရှိလာတယ်ငါကျေးဇူးပြုနိုင်တဲ့အတွက်ကြောင့်နဲ့ငါအကုန်ငါလှုပ်ထားပြီးသားတဲ့ငါကျေးဇူးမပြုထားတဲ့အရာပါရှိသေးလို့လေအကောင်းဆုံးကြီးသူစွပြီးတော့မှကြောက်ခဲတွေပါအကုန်ဖယ်ပြီးတော့မှဖြစ်တယ်လို့ငါစိုက်ခဲ့တာမဟုတ် ငါအကောင်းဆုံးငါသူ့ကိုလောကထဲမှာမွေးဖွားလာစေတယ်။ငါသူ့ကိုဖျားသခင်သိတဲ့မိသားစုထဲမှာမွေးဖွားလာစေတယ်။အဲ့ဒါကိုပြောနေတာ။နှုတ်ကပတ်တော်ငါကြားစေတယ်။အကောင်းဆုံးစပြစ်နယ်ပင်ပြီးတော့မှမိခိုးရတဲလင်နွားတွေလာမလားကျွဲတွေလာမလားဘယ်အကောင်တွေလာမလဲအဲ့ဒီအပင်ကိုမနှင်းသွားရလျော်ငါနေညမပြတ်ငါအဲ့လင်းစင်ပွားနဲ့ငါစောင့်တော့ငါကြည့်ငါသူ့ကိုကွယ်ကာခဲ့တယ်ငါစောင့်ရှောက်ခဲ့တယ်။
မင်းငါမိသားဆွတ်ထားတယ်မင်းငါကွယ်ကားခဲ့တဲ့ယောဂဇိုးလေးတည်းကနေမင်းငါကွယ်ကားခဲ့တဲ့တည်ချင်းထဲကနေမင်းငါကား accident ဖြစ်တဲ့ထဲကနေမင်းငါလေရင် accident ဖြစ်တဲ့ထဲကနေမင်းငါရေနစ်မဲ့ထဲကနေမင်းငါကွယ်ကားခဲ့တယ်ငါဒါမဲ့အချိန်တန်တော့ငါကောင်းဆုံးမင်းတို့လုံမလုံပေးခဲ့တဲ့အရာပါရှိသေးလို့လဲငါအကုန်လုံပေးခဲ့ပေမဲ့မင်းစီကပြန်ထွက်လာတဲ့အရာတော့ငါတော့မဖြစ်ပဲလောကတော့ပဲဖြစ်နေတယ်အဲ့ဒါဘောရှာသည်ပဲဖရာဘုံတော့မဖြစ်ပဲမင်းကလောကတော့ပဲဖြစ်တယ်အဲ့ဒါဆိုငါဘာလုပ်ရမလဲဓမ္မကြီးယခုနားထောင်ကြအငငယ်ငါးမှာငါစပြည့်ဥယျာဉ်နဲ့ငါပြုတ်ရတော့အမှုကိုတင်းတော့ငါပြောမိဇောင်းရံကိုငါပယ်ရှင်းမယ်ဇောင်းရံဆိုပါလဲသူ့ကွယ်ကာထားတဲ့အရာတွေအလုံးငါအကုန်ဖယ်ပလိုက်မယ်ဒါဆိုကွယ်ကာရမရှိတော့ဘူးဆောင်ရံကငါပယ်ရှင်းတဲ့သူတစ်ပါးတို့ဒီစားကြလိမ့်မည်သူများလှုပ်ချင်တဲ့လှုပ်ခါရတော့မယ်အုတ်ရိုးကငါဖြိုသဖြင့်သူတစ်ပါးတို့ဒီကြော်နေကြလိမ့်မည်ဥယင်ကငါရှင်းရှင်းဖြတ်စေမယ်အဘယ်သူမျက်မပြင်းစင်ရအဘယ်သူမှမတူးမစွာရစူးပင်အမျိုးမျိုးပေါက်ကြလိမ့်မယ်စူးပင်ပေါက်တဲ့တက်တာဘာဖြစ်လဲအချိန်တန်တော့အလကားပဲဖြစ်သွားပြီလေအဲ့ဒီနေရာငါအကောင်းဆုံးလှုပ်ပေးခဲ့ရတဲ့နဲ့ငါမလုပ်ပေးခါတာပါရှိသေးလို့လေကြည်ပါမင်းတေချပြစင်းစားကျေးဇူးတော်အပေါင်းကိုမမေ့မလျော့နဲ့မင်းငါလုပ်ပေးခဲ့တဲ့အရာဘာမလုပ်ပေးခဲ့တဲ့အရာပါရှိသေးလို့လေမင်းငါတက်ရှင်ခွင့်ပေးခဲ့တယ်မင်းငါကြမ်းမာချင်းခွင့်နဲ့ငါပေးခဲ့တယ်မင်းငါဖျားတိခွင့်ငါပေးခဲ့တယ်မင်းငါဒီနေ့ဒီချိန်ထိငါကွယ်ကာနေတယ်